देखे क्या? भाई सिंह भारी सेना नहीं मैं मुदी बाबू को यार। ऐ भारी सेना नहीं मैं मती रहा हूँ ठा सेना नहीं ओ भारी सेना नहीं मैं मुदी बाबू तो बहुत बलूठा सेना का ही ना। ये लिमे में सेना नहीं रहा तू? सेना नहीं ये अरे मैं नहीं मैं भारी सेना नहीं रहा ले लो। भारी सेना मैं मुदी हूँ। ये अरे ठा सेना का भारी सेना नहीं रहा ले तू रहा ओ भारी सेना मैं मुदी रहा ठा सेना का डोखा टीनी तक मैं प्यों दूँ बे ना नहीं मैं प्यों कोई यार प्यों ले मैं प्यों ये बो वहाँ प्यों से यारों भेजी मैं तू टीटो लाइन का लाइन मारो अगर मैं भाव सेना भी भाव से नहीं लो मैं कोई यार हो टू डी टू ने टू ए वीडियो तो जेने शाओ ची वीडियो आई खूब टॉलाइन काला मा लेने पी रहा मली तो उन्हें जो लेने रहा काला टू मा अखु चनोरो टॉलाइन यार तू बला रहा अंगवे यार सकाने तो ही ने अरे वो मैं यार पाव सेंजन यार है चलो नाइन वो ही ज़्यादा अलाव म्यू रीते नए रीते ही नहीं रहती मैं पाव सेंजन है अरे वो सेंजन है मु ऐ अच्छे ने नहीं पैदा ना अच्छे ने ऐ भारी मामले कोई यार ऐ पैदा ना रे चनो शाओ टू ए नहीं रहा आदि ดีเว้ยกว่าเมียแหละทีลิ้นเนี่ยด่ากาลาอีมาอานาศีปี้เด้ทุกข์ตอกฤยินซี้ขันธ์ฤสัญญะจินฤยินซี้ขันธ์ฤคําอัจฉินจินเนาะตะคาตะลีปุตไตดาฤอธิชาฤอธิไขดาฤเวบันดาฤดาမျိုးฤရှိมาบ่แม้อะไรตั้วไม่จีเนี่ยกว่าอ่าไม่จีรู้ไม่เอาเปญญาย่าแม่หาอีจีหัวเอมีซันโนบารู้สาฤอ่าน้อนี้แม่โนอะไรจีน้องเนี่ยกูเอกว่างาเปียๆแม่ไอ้หลูเวบันดาฤ ไอ้หลูเวบันดาฤเอ่อเอ่อเช่นๆที่ไข่ดาฤอะเปลี่ยนๆแทนๆจ้าနေရတာတွေကိုမေ့လို့ရမယ်ပုံမြင်တစ်ခုမေ့ငါပြောပြပုံမြင်နားထောင်လဲပုံမြင်နားထောင်တဲ့အယူမဟုတ်ဘူးကိုရရတယ်ရရတယ်ရရတယ်ပြောပြချင်လို့ရရတယ်ရရတယ်ရရတယ်မပြောပြနဲ့ပြောပြတယ်ကျွန်တော်မှကျွန်တော်တယောက်တည်းပဲနေချင်တာအေးမင်းအယူရယ်နဲ့လိုက်တဲ့ပုံမြင်ပြောပြမင်းနားထောင်အောင်မပုံမြင်ပေါ့ကွာတော်လိုင်းကြီးအတွက်လဲအကျိ
ဘရင်တပါငရှင်းစားပြီးတော့ဖင်းကားပြီးသေးပါအဲ့လိုလေးကလားရလားမပြောနဲ့ဟိုရှိရှိတုန်းကဖားနေတဲ့အတိုင်းပြည်တစ်ခုရှိတယ်ကွာဖားတိုင်းပြည်ပေါ့ဟောဖားတိုင်းအေးဟိုဟာမဟုတ်နော်ဖားတိုင်းပြည်မဟုတ်နော်ဖားတိုင်းပြည်အေးဖားတိုင်းပြည်တစ်ခုရှိအဲ့ဒီမှာတနေ့ပြိုင်ပွဲတစ်ခုကျင်းပါအဲ့ဒီပြိုင်ပွဲရိုးရိုးရှင်းရှင်းလေးအဲ့ဒီဖားတွေကဂုံးတစ်ခုပေါ်တက်ဒါပေမဲ့ကွာပြဿနာဂုံးကအရန်ချောတယ်ဖားကောင်တက်ဖို့အတွက်ဆိုလို့ရှိရင်အရန်ချောတယ်အရန်ဆိုးတယ်ဟောဖားကောင်မှာရှိတဲ့ခွန်အားနဲ့အင်အားနဲ့တက်ဖို့ကတော့မလွယ်ဘူးပေါ့ဒါပေမဲ့အဲ့ပြိုင်ပွဲမှာဝင်ပြိုင်မယ်ဆိုပြီးတော့စီးရင်ပေးကြတာတခြားမြို့တွေတခြားနယ်တွေဖားမြို့တွေဖားနယ်တွေရပါဘောတခြားဖားတိုင်းပြည်တွေကဖားတွေအတိအကျစီးရင်ပေးတာအများကြီးပဲအဲ့ဒီဂုံးကိုသူတို့တက်ရမယ်ပြိုင်ပွဲဝင်ရမယ်ဂုံးကိုကြည့်လိုက်တော့ဆုံးကလမ်းကျမ်းလေချောနေတဲ့အခါကျတော့ဖားတွေစိတ်ပြက်လက်ပြက်ဖြစ်သွားတယ်မပြိုင်ချင်ကြတော့အာငါပြိုင်ပွဲကထွက်တယ်အာငါမပါတော့ဘူးအာဟိုငါမပါချင်တော့ဘူးပေါ့ကွာအမျိုးမျိုးဖားတွေကအဲ့လိုပြောကြဆိုကြညင်ညာခုံကြဖြစ်တယ်သူတို့ကအဲ့လိုဖြစ်နေကြတဲ့အချိန်မှာဖားတကောင်ကတော့အဲ့ဒီဂုံးပုံတက်သွားအဲ့ဒီတက်သွားတဲ့ဖားအဲ့ချောနေတဲ့နေရာကြီးကြမ်းတမ်းတဲ့နေရာကြီးကြော်ပြက်ပြီးတော့ဟိုအဲ့ဒီဂုံးအပေါ်ဆုံးရောက်သွားထိတ်ဆုံးရောက်သွားကြမ်းတဲ့ဖားတွေအကုန်လုံးအံ့ဩသွားဟာဘလို့ဖြစ်တာလဲပေါ့နော်ငါတို့တလို့ညင်းညခုံကြပြောကြဆိုကြတယောက်နဲ့တယောက်အချင်းချင်းဒီပြဿနာကြီးဖြစ်ကြဒီတိုင်ပွဲမှာမပါတော့ဘူးအဲ့ဒီအဆုံးထိငါတို့မတက်ချင်းဘူးဆိုတဲ့အချိန်မှာဒီကောင်ကဘလို့စွမ်းအားတွေဘလို့ခွန်အားတွေဘလို့အင်အားတွေရှိလို့ဘလို့မော့ပညာတွေဘလို့မော့အစွမ်းတွေရှိလို့ဒီကောင်ဒီဖားကဒီဂုံးပုံရောက်သွားတာလဲဆိုပြီးညင်းကြအဲ့ဒီအချိန်မှာဖားထဲမှာပညာရှိတဲ့ပေါ့ဒီတိုင်ပွဲကိုစီစဉ်နဲ့ဖားတကောင်ထွက်လာအဲ့ဒီဖားကနားလေးနေတယ်။ဟော။စိရသွားတယ်ဖားကနားလေးနေတယ်။မင်းတို့တွေမပါတော့ဘူး။မလုတော့ဘူး။မလုချင်တော့ဘူး။စိတ်ပြတ်တယ်။ငါတို့အဆုံးထိမသွားကြည့်ဘူးဆိုတော့ညင်းကြခုံကြတဲ့ဇကားတွေ။အဲ့ဒီနားလေးနေတယ်ဖားကမကြဘူးလေ။ဒီပုံပြင်လေးကပေးကျင်တဲ့မက်ဆေ့ပေးကျင်တဲ့သင်ခန်းစာကတော့တချို့အရာတွေမကြားတာကောင်းတယ်။မမြင်တာကောင်းတယ်။မတွေ့တာကောင်းတယ်။အဲ့ဒီညင်းကြခုံကြပြောကြဆိုကြအချင်းချင်းပြစ်တင်နေကြဝေဖန်နေကြတယ်လေ။အဲ့ဒါကြီးမမြင်ရမကြားရတာအကောင်းဆုံးပဲအဲ့ဒါဆိုရင်ဒီပုံမြင်လေးတွေကဖားလို့ပဲကိုပန်းနိုင်ကိုကိုသွားကျင်တဲ့နေရာကိုဒီဇိုင်းမမက်သွားလို့ရဒါပုံမြင်တော့ဒါပုံမြင်အပြင်မှာတော့တချို့အရာတွေမမြင်ရမြင်နေတွေ့နေကြားနေရတာပြောနေတာရောပြောရမှာပေါ့ကွာဒီလိုပေါ့မင်းအဲ့ဆိုလိုချင်တာတော့မင်းအဲ့ဒါကြီးကြောက်မကြည့်နဲ့ကွာကို့အလုပ်ကိုလုပ်မယ်နော်
မင်းအဲ့ဒီຢာတွေကြည်နေလို့အချင်းချင်းပြဿနာတွေကြည်နေလို့မင်းဒီလိုဖြစ်နေတာငါပြောပြမယ်အခုတော်လိုင်းသတင်းတွေမင်းကြည်လေပင်လယ်ဘူးကိုတိမ့်လိုက်ပြီမင်းသိလားဟုတ်လားဟာမင်းရလဲကွာပင်လယ်ဘူးတိမ့်လိုက်ပြီတိမ့်လိုက်တာမှစစ်တုပ်ပန်းဖမ်းမိတာခွေးဘက်ကအကောင်50ကိုဖမ်းထားတာ50တော့အေးလို့မင်းအကောင်50ဆိုဒီကောင်တွေဘယ်လောက်ကြမလဲမင်းစဉ်းစားကြည့်ခွေးဘက်ကအကောင်50ကိုဖမ်းထားတယ်အေးဒါမှစိတ်မကောင်းစရာတစ်ခုပါဘာကြီးတော့အဲ့ဒီခွေးဘက်ကဖမ်းခံထားတဲ့အကောင်50ထဲမှာ12ကောင်ကတော့ခွေးဘက်ကတကယ်စစ်တိုက်တတ်တဲ့ကောင်တွေဟုတ်စစ်တိုက်တဲ့ကောင်ခွေးစစ်သားတွေပေါ့ကွာအဲကြံတဲ့ကျဲပေါ်တွေကအစ်စ်တွေဒီစစ်မှုထမ်းဥပဒေဆိုတာပေါ်လာပြီးတော့မှပေါ်တာဆွဲထားတယ်ပေါ်တာဆွဲထားတယ်အေးဒီကောင်တွေမတရားဖမ်းဆီးထားတဲ့လူတွေဩဒါမဲ့အောင်ဝဲရဆိုလို့ရှိရင်အခုပင်လယ်ဘူးပါစစ်ကောင်စီကရဲစခန်းတစ်ခုကြံမယ်နောက်စခန်းအသေးတစ်ခုကြံမယ်ပေါ့စခန်းတစ်ခုကြံမယ်ပေါ့စခန်းတစ်ခုပဲကြံတယ်ကြံတာအားလုံးတို့တော်လိုင်းအင်အားစုညီကွန်ပေါင်းတမတွေကထိမ့်ချုပ်ထားပြီးသားမိုက်တာပေါ့ဒါဟိုကပြောတာဗါလဲကြော်ကျူသူကြောက်ကြောက်မျိုးမင်းမှာအေးကြောက်မျိုးမင်းကြောက်မျိုးမင်းကပြောပါပင်လယ်ဘူးကိုပြီးရတော့မဟုတ်လားအေးလွန်ခဲ့တဲ့ရက်ပိုင်းကလေဒီကောင်ပြောထားတာလေဒီကောင်ကမင်းဖရဲသည့်အကြီးစားနော်သူကဟိုအဲ့ပင်လယ်ဘူးမကြခင်နဲ့ကြိုပြီးပြောတာပြောတာဒီကောင်ရှစ်ပိတ်တာလောက်ရှိတယ်ဖရဲသည်ဟုတ်တယ်ဟုတ်တယ်အဲ့တော့ဘာလို့လဲအခုတော်တော်ဒီကာလတွေမှာကျွန်တော်တို့ဟိုပြည်သူလူထုညီငယ်တွေနော်တော်လာအဲ့ဒါသူပေါ်တာဆွဲပြီးရင်တခါတည်းရှည်တန်းတန်းဖို့အဲ့လိုတွေဖြစ်နေတာအခုကအခုဆိုလို့ရှိရင်ကွာပြည်တွင်းမှာရှိတဲ့ဒီစစ်မှုထမ်းဥပဒေကိုရှောင်ကျဉ်လို့ပြည်ပကိုထွက်တာပဲဖြစ်ဖြစ်အလုလုတာပဲဖြစ်ဖြစ်တခြားကိုမျိုးနေရနေတခြားမျိုးနေတခြားပြည်နယ်ကိုသွားတာပဲဖြစ်ဖြစ်ဒီကောင်လေးလက်မှတ်ပါမှရတော့ဟုတ်တယ်နော်နောက်ပိုင်းဆိုလို့ရှိရင်ဥပဒေလည်းဒီကောင်လေးပြထမ်းလိုက်ပြီအရင်လိုအုပ်ကြီးတွေကခေါ်ပေးရတာမဟုတ်တော့ဟုတ်တော့အဲ့တော့နောက်ပိုင်းဆိုဘာဖြစ်လာမလဲဆိုဒီလက်မှတ်ကိုတို့ပြည်တွင်းမှာရှိကြတဲ့ဒီညီကိုမောင်နှမတွေကအဲ့လက်မှတ်လေးရဖို့အတွက်ဝယ်ရတာဒီဈေးဘွက်စီးပွားရေးတခုလို့ဖြစ်လာတော့မှာအဲ့တော့ပြည်သူတွေအတွက်လည်းတော်တော်ဆိုရင်ရတယ်ဗျာအခုဆိုလဲဟိုမှာဟိုရခိုင်တော်အေးရကျင်ညာထားလေသူတို့စစ်တိုက်ရဲထဲမှာလဲအဲ့အဲ့ဟိုကိုကြီးခုနပြောတဲ့ပေါ်တာဆွဲတဲ့အစ်စ်တွေပါလာတာအများကြီးပဲအဲဘာလို့ဆိုအခုရခိုင်တော်အေးရအခုတန်တွဲမျိုးတစ်မျိုးလုံးရေတဲ့အကြီးဆုံးရေတဲ့စကန်းကိုတိမ့်လိုက်ပြီငါတွေ့တယ်ဟိုမနေ့ကတွေ့တယ်ဒါပေမဲ့ရခိုင်ဟိုတက်တော်အေးအေးရဲ့တမိုင်းမှာဟိုဒီတော်လိုင်းတမိုင်းမှာရောပေါ့ကွာတော်တော်ကြီးကြီးမားမားရလိုက်တဲ့ဟုတ်တယ်နော်စိုက်ထူလိုက်တဲ့အောင်ပွဲပဲအောင်ပွဲတစ်ခုပဲဘာလို့ဆိုတော့တန်တွဲမျိုးကသူ့အရင်တည်းကလေရင်ခွင့်နေရှိတဲ့အဲ့ဟိုတယ်ဆုံးနေရှိတဲ့ဟိုတယ်ဆုံးနေရှိတဲ့အဲ့ဒါတွေကိုအရင်တည်းကသူတို့ကထိန်းချုပ်ပြီးသားဒီခရိုနီတွေပိုင်ဆိုင်တဲ့ဟာတွေဒီစစ်ကောင်စီနဲ့ပတ်သက်တဲ့အရာမှန်တမျှကြီးကြီးမားမားတန်တွဲမှာရှိတဲ့ဟာအကုန်လုံးထိန်းချုပ်ပြီးသားအေးတိမ့်ပြီးသားဒီကောင်တွေကတင်အင်အား1200ခန့်ရှိတယ်အဲ့ရေတက်မှာအဲရေတက်မှာ1200ခန့်ရှိတာအခုတိုက်ပွဲတစ်လတစ်လအချိန်ကြာနေမှာအဲ့စစ်ခွေးပေါင်း400ကျော်တိမ့်ဆုံးသွားပြီအဲ့ဒီတိုက်ပွဲကိုတလကျော်တိုက်ခဲ့ရတလကျော်တိုက်ခဲ့ရဒီခွေးပေါင်းက400ကျော်တည်တယ်တန်တယ်ကွာတန်လဲတန်တယ်ပြီးတော့ဒီတန်လွဲမျိုးမှာလူပေါင်း3,300,000လောက်နေတယ်အေး3,300,000မှာဒါမဲ့တော့ရအောင်တိုက်ရတော့အေးဘလောက်ဒီမိုက်လဲလို့ဟာအဲ့ဒါပြောလေရခိုင်သားဆိုလီအစံပေါ်ပါဆိုတာရခိုင်ရာဇမကုန်းနော်နော်ရီမွေးခရိုင်ဟုတ်ရပါပြီရပါပြီဆိုချင်သွားလို့အေးအဲ့တော့ဟိုမင်းပြမြေပုံနော်ကြောက်တော်နဲ့ရမ်းပြဲမအောင်မမောင်းတော်ပေါတော်တို့အဲပေါတော်တို့ပုံသားကျွန်းတို့ညေပုံတို့ညေပုံတို့အာမြို့နယ်17မြို့နယ်တဲ့အားလုံးထိမ့်ချုပ်ပြီးပါပြီဒါကနောက်ဆုံးမြို့လည်းဖြစ်တယ်ဒီရောက်တန်တွဲကတန်တွဲကဟာမိုက်တယ်တော်တော်အဲ့ဒါကြောင့်မင်းကအဲ့ဒါကြောင့်အဲ့လိုသတင်းတွေကြည်ပါလို့တို့ဘက်ကကွာအဲ့လိုဘလောက်လူသားဆန်လဲဘလောက်ဟိုနိုင်ငံတကာမှာပြဋ္ဌာန်းထားတဲ့စစ်ဥပဒေတွေနဲ့ညီလဲဆိုရင်တို့ပခုတ်ကူမှာအဲ့ဒီလိုပဲဒီကောင်တွေပေါ်တာဆွဲပြီးတော့မတရားဖမ်းခေါ်ထားတဲ့ရဲဘော်အစ်စ်ပေါ့ဒီကောင်တွေဘက်ကရဲဘော်အစ်စ်တယောက်ကအခုဆိုလို့ရှိရင်ပခုတ်ကူမြို့နယ်မှာရှိတဲ့တော်လိုင်းကြီးကိုမောင်နှမတွေစီကိုလက်နက်ယူလာပြီးအလင်းဝင်လာ။ဟာမိုင်းအဲ့ဒါကိုဒုဘက်က350ဆုချလိုက်တယ်။350ဆုချတယ်။အေး350ဆုချပြီးတော့အခုနောက်ရိုးရိုးတသားပေါ့ကွာလွတ်မြောက်နေပြီးတခုမှလုံကြုံတဲ့တနေရာမှာလောက်ကင်စားတော့ဖို့အတွက်350ထုတ်ပေးပြီးတော့ကောင်းကောင်းမွန်မွန်ထားလာပြီးမိုက်တယ်လေဒါလူသားချင်းစာနာတာမဟုတ်လား။အေးအဲ့ဒါကြောင့်မင်းကိုအဲ့လိုသတင်းတွေကြည့်အဲ့လိုသတင်းတွေကပြည်သူအတွက်လည်းအိပ်ပျော်တယ်စားဝင်တယ်တခြားအချင်းချင်းဖြစ်တာတွေပါနောက်ပိုင်းကျရင်ပြန်ပြေလည်သွားလိမ့်မယ်ကွာတော့ဆုံးတော့အော်ငါပြောတဲ့ပုံမြင်တွေကဖားလို့ပဲအချို့အရာတွေတော့မကြားကြအောင်စာကဲအဲ့တော့သွားမယ် AC သွားရမယ်ဟင် AC လေးရိုက်မယ်တရင်နဲ့ဟာတာလေးရိုက်မယ်သွားရမယ်အေးသွားမယ်လေသွားမလားသွားနေဝေးရဩဒါတော့အကိုဖြစ်တဲ့လူကပြောနေတာသွားမယ်လို့မင်းကလေတဖြည်းဖြည်းအေးငါကြည့်နေတာမင်းအဲ့အလုတ်လုတ်မယ်ဆိုလို့ရှိရင်မင်းကဘာနဲ့ဘသူနဲ့တူလာရလဲလားဘသူနဲ့တူလာဥက္ကာမင်းမောင်နဲ့တူလာမျိုးတွေလျှောက်ပတ်အောင်အာဟဲ့ရဥက္ကာမင်းမောင်နဲ့တူလာမျိုးတွေလျှောက်ပတ်ဖို့မဟုတ်ဘူးမင်းကိုဖင်ကောင်းကျယ်တယ်လို့ပြောတာအာကိုဘောက်ကိုတွေ့ဥက္ကာမင်းမောင်လို့မဖင်ကောင်းကျယ်လာပြီတပြည့်ပြည့်နဲ့သွားရှာအောင်မယ်ဗျာဘာလို့သွားရှာဥက္ကာမင်းမောင်ဩသွားမယ်